ဒီမှာကြတော့တော်များများလာမိထားကြတယ်ဒီ LED မီလုံးတွေထွန်းတဲ့ခါကျရင်မီလုံးကတအားပူတာပေါ့နော်ရေရှည်ထုံးလို့အဆင်မပြေဘူးအားလည်းအကုန်လုံးအရမ်းပြင်းနေဆိုပြီးတော့လာမိထားတဲ့မိခွန်းတွေများတယ်ပေါ့နော်အားကြောင့်မလို့ကျွန်တော်ဒီနေ့ဗီဒီယိုမှာကြတော့မီလုံးတွေမပူအောင်ဘယ်လိုပြုလုပ်ရမလဲဆိုတဲ့နည်းလမ်းလေးကျွန်တော်ပြပြမြောက်ပေးသွားမှာဖြစ်တယ်စိတ်လာတော့ဗီဒီယိုလေးအဆုံးထိကြည့်ပေးပါဗျဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ Multi Twin ဆိုတဲ့ channel လေးကနေအားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒီ Multi Twin channel လေးမှာဆိုရင် lesson နဲ့ပတ်သက်တဲ့ဗဟုသုတရောပြပြတယ်ပြီးတော့ကျွန်တော်တို့အိမ်မှာနေ့စဉ်သုံးတဲ့ lesson ပစ္စည်းပြတ်သွားတဲ့အခါကျရင်ပြချစာမလို့ပဲနဲ့ဘလို့ပြန်လည်ပြင်ဆင်ပြီးတော့အသုံးပြုလို့ရမယ်ဆိုတော့ပြင်းနှီးထွင်နေစင်နေနည်းလမ်းကောင်းလေးကျွန်တော်ပြပြမျှဝေပေးနေတာဖြစ်တယ်ကျွန်တော်ရဲ့ channel ထဲမှာလည်းဆွေးနွေးကောင်းတဲ့ဗီဒီယိုတွေအများကြီးတင်ပေးခဲ့ပြီးဖြစ်လို့မကြည့်ရသေးရင်ကျွန်တော်ရဲ့ Multi Twin ဆိုတဲ့ YouTube channel လေးကိုတွားပြီးတော့နေ့ပြည့်တက်တဲ့ဗီဒီယိုကိုပြန်လည်တွားရှာဖွေအားပေးနိုင်ပါတယ်ဗျOkay အဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုစလိုက်ကြတာပေါ့ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးအတွက်ကိုလိုအပ်တဲ့ပစ္စည်းတွေကကြတော့ကျွန်တော်ဒီမှာမီးပြလေးပေါ့နော် 3.7 volt နဲ့ထုံလို့ရတဲ့မီးပြလေး 3.7 volt နဲ့ထုံလို့ရတဲ့မီးပြလေးရှိတယ်ပြီးတော့ကျွန်တော်ဒီမှာဒါကကျွန်တော် power bank နဲ့ထုံမှာဖြစ်တဲ့အတွက်ကို USB ဂျိုးလေးပေါ့ချုပ်ယူထားတယ်ပြီးတော့ဒီမှာဒီအားကြတော့ကျွန်တော်ဒါမီးလုံးအပြက်ပေါ့နော် AC မီးလုံးအပြက်ကိုကျွန်တော်ဒီမှာယူထားတယ်ဒါကကြဒီကောင်လေးကိုဒီမီးပြလေးကိုဒီရဲ့ဟဲ့ပေါ့နော်ဟုတ်ပြီနောက်ဆုံးကျွန်တော်ဒီမှာအရေးကြီးဆုံးလိုအပ်တာပေါ့နော်ဒီနေ့အဓိက highlight လုပ်ပေးချင်တာကြတော့ဒီ resistor လေးဖြစ်ပါတယ်ဒီ resistor လေးကကျွန်တော်ဒီမှာအရောင်ကြည့်မယ်ဆိုရင်ဒီဘက်ကကြည့်ပေါ့နော်နီနက်ပေါ့နော်သူ့တန်ဖိုးက20 ohm ပဲရှိတယ်20 ohm ပေါ့နော်20 ohm ပဲရှိတယ်အဲ့လောက်ပမာဏပဲရှိတာသူ့ရဲ့ color လေးကအရောင်ကနီနက်ပေါ့နော်ကျွန်တော်ပြည့်တဲ့တွေတောင်းရတဲ့ခါကျရင်ဒီအရောင်လေးတိုင်းပြောဝယ်လို့ရတယ်ဒါမှမဟုတ်လေ20 ohm လို့ပြောပြီးတော့ဝယ်လိုက်လို့ရတာပေါ့နော်ဒီလိုလေးလာပါတယ်ဒီ resistor လေးခံပေးလိုက်အောင်ပါပဲဒီနေ့ဗီဒီယိုလေးကဘာမှတော့မခက်ခဲဘူးပေါ့နော်ဟုတ်ပြီပြီးတော့နောက်တစ်ခုပြောချင်တာကကျွန်တော်ဒီလိုမျိုး LED မီးပြားတွေနဲ့မီးလုံးတွေဆင်တဲ့အခါကျရင်တော်များလဲကျွန်တော်တွေ့ရတယ်ပေါ့နော် power bank တွေပြီးတော့DIY ပေါ့နော် DIY power bank တွေမီးလုံးတွေမီးနေဆင်တဲ့အခါကျရင်ဒီလိုမျိုး LED ပဲ plain ပေါ့နော်ထွန်းကြတာမျိုးတော့တွေ့ရတယ်ပေါ့နော်အဲ့လိုမျိုးကကြတော့မလုပ်သင့်ဘူးကြဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီ LED ကထွက်တဲ့အလင်းကကျွန်တော်မျက်စိကိုဗလာဖြစ်စေတယ်ပေါ့နော်ပျက်စီးစေတယ်နော်မျက်စိပျက်စီးစေတယ်ပေါ့နော်ဒီလိုမျိုးဟာတွေကိုကျွန်တော်ဒီတိုင်းတိုင်းသုံးလို့မရဘူးမျက်စိကိုပျက်စီးစေတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီလိုမျိုးပေါ့နော် DIY မဟုတ်ဘဲနဲ့ဒီကုမ္ပဏီတွေစက်ရုံတွေကထုတ်လိုက်တဲ့မီးလုံးတွေမီးချောင်းတွေမီးအိမ်တွေမှာကြတော့အခုလိုမျိုးပေါ့နော်ဒီလိုမျိုးအဖြူခံကော်လေးပေါ့နော်အဲ့လိုကော်လေးခံပြီးတော့ထုတ်တာဒီလိုမျိုး plain ထုတ်လာတဲ့မီးအိမ်ဆိုတာကျွန်တော်တခါမှတော့မမြင်ဘူးပေါ့နော်အဲ့လိုမျိုးအဲ့ဒါကြောင့်မလို့ကျွန်တော်ဒီလိုမျိုးမျက်လုံးတွေပျက်စီးနေအောင်ပြီးတော့မျက်လုံးတွေထိခိုက်တာပေါ့မဖြစ်စေအောင်ဆိုပြီးတော့ကျွန်တော်ဒီလိုမျိုးအိမ်ကြီးထဲမှာအဖြူခံလေးထွန်းပြီးတော့မှကျွန်တော်ထုတ်ကြတာဖြစ်တယ်ပေါ့နော်ဒီမှာကြည့်မယ်ဆိုရင်ဒီလိုမျိုးလေးပါโอเคเนาะအဲ့ဒါဒီနေ့အတွက်ကိုအရေးကြီးတဲ့ချက်ကအဲ့ဒါလည်းပါတယ်ဒါကျွန်တော်တို့မီးလုံးစင်တဲ့မီးအိမ်စင်တဲ့လူတွေသတိထားမှာပေါ့เนาะကျွန်တော် DIY လုပ်တဲ့လူတွေဆိုရင်လည်းသတိထားဖို့ရနိုင်အောင်ပါကျွန်တော်ဗီဒီယိုဒီမှာလည်းကျွန်တော်အရင်ဗီဒီယိုမှာလည်းကျွန်တော်လုပ်ပြသမျှဒီမီးအိမ်မီးချောင်းမီးလုံးတွေပေါ့နော်အဲ့လိုမှာဆိုရင်လည်းကျွန်တော်အတက်နိုင်ဆုံးဒီလိုမျိုး AC မီးလုံးအပြက်တွေကိုပြစ်ချကြအောင်ပဲပြန်သုံးလို့ရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ပြိသက်တွေလည်းအိမ်မှာပေါ့နော်ဒီလိုမျိုး AC မီးလုံးတွေပြတ်သွားတဲ့အခါကျရင်ဒီလိုမျိုးဟာတွေဟိုပြစ်ချပဲねပေါ့နော်ဒီလိုမျိုးကောက်ထားပါတော့ဒါတွေဆိုပြန်သုံးလို့ရတယ်ဗျာနောက်ဆုံးကျွန်တော်ဒီမီးအိမ်မီးခေါင်းဒီမီးခေါင်းမသုံးချင်တော့မှကျွန်တော်ဒီဟိုကမီးအဖြူလေးကိုသုံးလို့ရတယ်ဒီမှာတွေ့လားဒီမီးအဖြူလေးကလေကျွန်တော်မျက်စိမကျိန်ဒီလိုဆိုရင်ကျွန်တော်တိုက်ရိုက်ကြည့်မျက်စိကျိန်နေဒီလိုလုပ်တဲ့ခါကျမျက်စိမကျိန်တော့ဘူးအဲ့ဒီသဘောတရားပဲကျွန်တော် LED တွေကထွက်တဲ့ဒီသူ့ရဲ့ ray တွေပေါ့နော်ရောင်ခြည်တွေကကျွန်တော်မျက်စိကိုနည်းနည်းများထိခိုက်ပျက်စီးစေတယ်ဒီကောင်တစ်ထပ်ခံလိုက်ခြင်းအပြင်ကျွန်တော်မျက်စိမပျက်စီးတော့ဘူးဗျာလက်တွေ့ဘက်မှာပြောမယ်ဆိုရင်နေကမျက်မှန်တက်လိုက်တူပေါ့နေလုံးယူကျွန်တော်ဒီတိုင်းသွားကြည့်မျက်လုံးတွေပျက်စီးတယ်လေအားကြောင့်နေကမျက်မှန်ကြည့်လိုက်တဲ့အခါကျရင်တိတ်ပြီးတော့မပျက်စီးတော့ဒီလိုမျိုးပေါ့နော်အဲ့ဒီသဘောတရားပါပဲအဲ့တော့ဒီလိုမျိုးဟာလေးနေကမျက်မှန်လေးတစ်ထပ်ခံပြီးတော့သုံးကြပါဗျကျွန်တော်တို့ရှိမှရှိရဲ့ LED မီးပြားစိုက်နဲ့ကိုက်မဲ့မီးလုံးလေးကိုရှာပါတော့ကျွန်တော်ဒီမှာ 5W LED အသေးလေးကိုပဲကျွန်တော်ဒီမှာရှာထားတယ်ဟုတ်ပြီအဲ့တော့ဒီနေ့လောက်တဲ့ဟာကဘာမှတော့မခက်ခဲဘူးเนาะကျွန်တော်ဒီမှာခဲမစော်ခင်အကြံပြတစ်ချက်ရှင်းပြလိုက်မယ်ကျွန်တော်ဒီမှာဒီကောင်ကကြတော့ကျွန်တော်ဒါကျွန်တော်မီးလုံးအပြက်ကပဲယူထားတာပေါ့เนาะဒါမျိုးလေးလည်းကျွန်တော်တို့မျက်စိပစ္စည်းဆိုင်တွေမှာရောင်းတာတွေ့ရတယ်ပေါ့เนาะတကယ်လို့ဘယ်မှာဝယ်မှမသိရင် Facebook မှာပဲကျွန်တော်ရိုက်ပြီးတော့ရှာလိုက်တာကပိုပြီးအဆင်ပြေတယ်ပေါ့เนาะဒါပေမဲ့ delivery ခါတော့ပေးရမှာပေါ့ okay 3.7 volt
3.7 volt နဲ့ထွန်ရတဲ့ LED တွေဖြစ်တဲ့သူ့မှာအနီနဲ့2ချောင်းရှိရပေါ့နော်ဒီအနီနဲ့2ချောင်းကကျွန်တော်တို့ဒီမှာတက်ခဲနဲ့ဓာတ်ရိုက်ထွန်တဲ့ခါကြာရင်ကျွန်တော်မီးလုံးကတအားပူပြီးတော့ခဏလေးအားကုန်သွားတယ်မီးလုံးကလည်းကျွန်တော်တော်တော်ကြီးပူတယ်ပေါ့နော်ဒီမှာတော်တော်ကြီးလင်းအလင်းအားလည်းမျက်စိကျိန်လောက်နေဒီလိုဆိုအရန်ကျိန်နေတွေ့လားကြည့်တော့မကြည့်နိုင်ဘူးဗျာဆိုတော့ဒီမှာဒီ issue ခံနဲ့ထင်လိုက်တဲ့အခါကျရင်အဲ့လိုကြီးမျက်စိမကျိန်တော့နှစ်ခုရှင်းဟိုပါโอเคနော်ဒီမှာနော်ဒီကောင်ကဒီမှာကျွန်တော်ကင်ကြည့်နေတော့ဒီမှာတော်တော်ပူတာပြီအဲ့တော့ဒီဟာမပူအောင်ဆိုရင်ကျွန်တော်ဒီမှာဒီ resistor လေးပေါ့နော်ဒီ20 ohm resistor လေးကိုကျွန်တော်ဒီမှာအပေါင်းမှာဓာတ်ရိုက်မကျွေးမနဲ့ကျွန်တော်အနှုတ်ကကျတော့အနှုတ်တကြိုးကတော့ဓာတ်ရိုက်ကြည့်ပေါ့နော်ဒီမှာအနှုတ်တကြိုးဒီမှာ body မှာကျွန်တော်တကြိုးကျွေးလိုက်တယ်ပြီးတော့အနီကြိုးလေးဒီအနီကြိုးလေးကကြတော့ကျွန်တော်ဒီ resistor ရဲ့တစ်ဖက်မှာတွားပြီးတော့ဒီလိုလေးဆင်ပေးလိုက်မယ် okay ဒါဆိုရင်လင်းအားလေးနည်းနည်းကြာသွားတွေ့လားကြာသွားတယ်ဆိုပေမဲ့လည်းအရန်ကြီးတော့မှောင်သွားတာမျိုးမဟုတ်ဘူးเนาะကျွန်တော်ပြကြရင်ကျွန်တော်မီးပိတ်ဆက်ဆံရတယ်ပေါ့နော် okay အဲ့တော့ဒီနေ့လုပ်မဲ့ဟာလေးကကြတော့ဒီ resistor လေးတစ်ခုပဲထည့်လိုက်အောင်ပဲပေါ့နော်အဲ့တော့ဒီမှာ USB ကြိုးလေးနဲ့ဘယ်လို join မလဲဆိုတော့ဒီ USB ကြိုးပါလဲဖုန်းအားသွင်းကြိုးလေးမှာကျွန်တော်ဖြတ်ထုတ်လိုက်တဲ့အခါကျရင်ဒီမှာအနီနဲ့အနက်ဆိုပြီးတော့နှစ်ကြိုးရှိမှာပေါ့နော်တခြားအစိမ်းတွေအဖြူတွေကကျွန်တော်မယူဒီမှာဖြတ်ထားပြီးပါအနီနဲ့နှစ်တဲ့ကြိုးပဲယူမယ်ဒါအပေါင်းဒါအနှုတ်ပေါ့နော်ကျွန်တော် power bank လာရင်5 volt လာမယ်5 volt လာတဲ့ခါကျရင်ကျွန်တော်ဒီမှာ5 volt ကိုကျွန်တော် resistor လေးနဲ့ short လိုက်တာပေါ့နော်အဲ့တော့ဒီမီးလုံးသွားတဲ့ခါကျရင်အနှုတ်ကအနှုတ်ကြိုးကိုဓာတ်ရိုက်သွားဆက်ပေးမယ်အပေါင်းကကျတော့အပေါင်းကြိုးကိုဒီမှာ resistor ရဲ့တစ်ဖက်တစ်ချက်စီမှာပေါ့နော်ဒီလိုမျိုးလေးဆက်ပေးလိုက်မယ် okay နော်ဒီလိုမျိုးလေးဆက်ပေးလိုက်အောင်မယ်အဲ့ဒါဆိုရင်ကျွန်တော်ပြီးသွားပြီဗျာကျွန်တော်တို့အဲ့တော့ voltage ကresistor ကနေမျှပြီးတော့စားသုံးမိလိုက်တာဖြစ်တဲ့အတွက်ကိုကျွန်တော်ဒီ LED မီးပြားပေါ်ကို5 volt အပြည့်မရောက်တော့ဘူး3 volt ကြော်လေးပဲရောက်တော့မှာပေါ့နော်အဲကြောင့်မလို့ကျွန်တော်မီးလုံးလည်းပူတာမဖြစ်တော့ဘူးပြီးတော့မီးအားလည်းအရန်ကြီးခဏလေးတွင်စားကုန်သွားတာမျိုးမဖြစ်တော့ဘူးเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီလိုလေးပဲဆင်မှာဖြစ်တယ်အဲ့တော့ကျွန်တော်ဒီကောင်ခဲဆော်လိုက်ကြမယ် AC မီးလုံးလေးရဲ့ဒီအနောက်ကနေပေါ့နော် AC မီးလုံးရဲ့ဒီအနောက်ကနေဒီ USB ကြိုးလေးကိုလိုမျိုးထည့်လိုက်မယ်ထည့်ပြီးတော့မှဒီကောင်ခဲဆော်လိုက်မယ်ခဲဆော်တဲ့အစီအစဉ်ကကျွန်တော်အသေးစိတ်မပြတော့ဘူးနည်းနည်းလေးအမြန်ရှိပြီးကြော်လိုက်မယ်ပေါ့နော်ဟုတ်ကဲ့ဒီမှာဆိုရင်ကျွန်တော်တို့ဒါအားလုံးပြီးစီးသွားပြီပေါ့နော်ကျွန်တော်ဒီမှာအသေးစိတ်တစ်ချက်ပြန်ပြပေးမယ်ဒီဘက်က USB ကြိုးကနေတစ်ချက်ကြည့်ပေါ့နော်ဒါ5 volt USB ကြိုးကနေလာတယ်ဒီမှာအပေါင်းတော့နှစ်ကြိုးရှိရပေါ့နော်ကျွန်တော်ဒီမှာအဆင်ပြေသလိုအနှုတ်ကြိုးမှာပဲကျွန်တော်ဒီ20 ohm resistor လေးကိုခံပေးလိုက်တယ်ပေါ့နော်တခြားအုံးတွေခံလည်းအဆင်ပြေပါတယ်ကျွန်တော်ဒီမှာစမ်းကြည့်ရသလောက်ပေါ့နော်10 ohm ခံတယ်20 ohm ခံတယ်30 ohm ခံကြည့်ရပေါ့နော်အဲ့တော့ပထမ10 ohm ခံကြည့်တဲ့အခါမှာကျွန်တော်မီလင်းအားအရင်မလျော့ပါဘူးဒါပေမဲ့ဒီ resistor တအားပူလာတာတော့တွေ့ရတယ်ပေါ့နော် resistor မခံနိုင်ဘူးတအားပူလာတယ်အားကြောင့်ကျွန်တော်10 ohm ညမှာ20 ohm ပြောင်းတက်ကြည့်လိုက်တဲ့အခါကျတော့နည်းနည်းလေးအလင်းအားလျော့ပါတယ်ကျွန်တော်ကန်ကြည့်တဲ့အခါမှာလည်းဒီ resistor တအားပူချစ်တက်လာတာမျိုးမဟုတ်ဘဲနဲ့နည်းနည်းလေးဆိုတဲ့အနေထားလောက်ပဲရှိရဗျအရန်ကြီးအခြေအနေမဆိုးပေါ့နော်အဲ့တော့30 ohm ပြောင်းတက်ကြည့်တဲ့အခါကျတော့လေအလင်းအားကအရန်ကျသွားတယ်ပေါ့နော်ဒီမီလင်းအားအရန်ကျသွားတဲ့အခါကျတော့လည်းအရန်အဆင်မပြေဘူးပေါ့နော်အဲကြောင့်ကျွန်တော်20 ohm သုံးလိုက်တာโอเคအဲကျွန်တော်ဒီမှာ20 ohm လေးကိုကျွန်တော်အနှုတ်ဘက်မှာတစ်ချက်ပဲပေါ့နော်ကြိုက်တဲ့တစ်ဖက်မှာပဲကျွန်တော်ခဲဆော့လိုက်တယ်ဒီမှာကျွန်တော်ဒါမီးရှို့ကျုံတဲ့ပိုက်လေးနဲ့ဒီမှာလောက်ထားရပေါ့နော်တကယ်လို့ဒီပိုက်မရှိဘူးဆိုရင်လည်းကျွန်တော်မီးပတ်တိတ်ပေါ့နော်ကျွန်တော်မီးတိတ်နဲ့ပဲဒီကောင်ပတ်ပြီးတော့အသုံးပြုလို့ရတယ်ကျွန်တော်ဒီမှာဒီဟာလေးလုပ်ပြီးတော့အပူပေးလိုက်ပါပေါ့နော်ဟုတ်ပြီအဲဆိုကျွန်တော်ဒီကောင်အချောသက်ပိတ်လိုက်တော့မယ်စမ်းပြတဲ့အချိန်ရောက်သွားပြီပေါ့နော်ကျွန်တော်ဒီကောင်အပိတ်တာတော့ဘာမှမထူးဆန်းဘူးပေါ့နော်ဒီထဲကိုနည်းနည်းလေးအထဲကိုပြန်ထည့်လိုက်ပေါ့နော်ပြီးတော့အဖုံးပြန်ပိတ်လိုက်မယ်โอเคဒီမှာဆိုရင်ကျွန်တော်အဆုံးသက်ပေါ့နော်ကျွန်တော်ဒီမှာနောက်ဆုံးဒီကောင်လေးတက်ပြမယ်မတက်ခင်မှာကျွန်တော်မီးအလင်းမိန်ကွာတာလေးကျွန်တော်တစ်ချက်ပြအောင်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ power bank လေးမှာတွားပြီးတော့ထိုးလိုက်အောင်ပဲတွားမီးလင်းလာနေပြီပေါ့နော်โอเคဒီမှာဆိုရင်မီးလင်းလာပြီပေါ့နော်ဒါကကျွန်တော်အကာမတက်ခင်မှာအနေထားကိုတစ်ချက်ရှိုးကြည့်ပေါ့နော်ဒါဆိုရင်ကျွန်တော်မျက်လုံးနဲ့ကြည့်နေကျွန်တော်မကြည့်နိုင်ဘူးဗျာကင်မရာထဲမှာတော့တိတ်ပြီးတော့မတိတာတော့ဘူးပေါ့နော်โอเคဒါလေးကလိုက်မယ်ဒီကားလေးကလိုက်မယ်နည်းနည်းလေးပို့ပြီးတော့အဆင်ပြေပါကျွန်တော်တွေ့ရအောင်ကွာခြားချက်တွေ့ရလိမ့်မယ်ပို့ပြီးတော့နေလို့ထိုင်လို့ကောင်းသွားရောဗျာဇာတိပိုင်းဖတ်လို့အဆင်ပြေပါတယ်ဟုတ်ပြီဒီမှာဆိုရင်ဒါကျိုးကကြတော့ကျွန်တော်ဒါကျွန်တော် portable ပေါ့နော်တေသွားအသွေးတာအလွယ်တကူသွားလို့ရအောင်ဆိုပြီးကျိုးတူတူလေးပဲလုပ်ပေးရတာကျွန်တော်ပြည်တတိယကျိုးအရှိကြီးလုပ်ပြီးတော့အပေါ်မှာချိတ်ထားခြင်းလို့ဆိုရင်လည်းအဆင်ပြေရပေါ့နော်ကိစ္စမရှိဘူးဒါပေမဲ့ကျိုးနဲ့ရှည်သွားရင်တော့ voltage loss ဖြစ်သွားလိမ့်မယ်ချက်တော့ရှိပါပေါ့နော် okay ကျွန်တော်ဒီကောင်ဘယ်လောက်လေးနဲ့ဆိုတော့မိပိတ်ပြီးတော့တစ်ချက်လောက်ဆက်ပြပေးမယ် okay ဒီ
ဒီမှာတော့ဒါလုံးဝအမှောင်နေထားမှာကျွန်တော်ဒီမှာဒီလုံးလေးယူလာပြီနော်စင်ကြီးနော်ဒီမှာဒါဆိုရင်တနေရာမှာအပေါ်မှာကျွန်တော်ဒီလိုတင်ထားလိုက်မှဆိုရင်ဒီမှာအောက်မှာဒီလားရှင်းရှင်းလေးကိုဒီနေထားကိုတွားပြီးတော့မြင်ရတာတွေ့ရမှာပေါ့နော်ဒီမှာစာရေးလည်းမြင်ရတယ် easy ပဲအဲ့တော့စာရေးပဲကောင်းအောင်ဖတ်လို့ရတယ်ပေါ့နော်အရင်မိတ်နာမရှိဘူးဗျာအဆင်ပြေတယ်ကျွန်တော်30 ohm လောက်ဆိုတော့တော်တော်ကြီးမိတ်သွားပါတော့ဒီမှာကြည့်အဆင်ပြေနော်အဲ့ကျွန်တော်အသုံးမလို့ဆိုရင်မီးပြတ်တဲ့အချိန်မှာဒီကောင်အသုံးပါပေါ့နော်မီးပြတ်လာတဲ့ခါကျရင်ဒီလိုဖြုတ်ထားလိုက်အောင်မယ်ဒါဆိုသူအဆင်ပြေပါမှာနော် power bank လေးကို okay မီးလိုတဲ့အချိန်မှာကျွန်တော်ဒီလိုမျိုး plug and play ပေါ့ဗျာ USB ကြိုးတွေအခုတ်ဒီပိုင်းမှမပါဘူးကျွန်တော်ဒီမှာ USB အသင်းကောင်းလေးနဲ့ပဲ power bank မှာအထိုးဖြုတ်လုပ်ပြီးတော့ကျွန်တော်အသုံးပြုလို့ရမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်အောင်မြင်စွာနဲ့ပဲပြီးဆုံးသွားဖြစ်ပါတယ်ကျွန်တော်ဒီနေ့လုပ်ပြတဲ့ဗီဒီယိုလေးကကြတော့ကျွန်တော်တို့အိမ်မှာရှိတဲ့ကျွန်တော်အပြည့်အစည်းလေးတွေပေါ့နော်ပြန်လဲပြီးတော့စုပေါင်းဆက်ပေါင်းအသုံးပြုပြီးတော့ကျွန်တော်မိပြတဲ့အချိန်မှာအခုလိုမျိုးပေါ့နော်အသုံးဝင်လာတဲ့ USB မီလုံးလေးအဖြစ်ကိုကျွန်တော်တို့ဒီလိုမျိုး power bank တစ်လုံးရှိုံနဲ့ကိုထုံပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ဗျကျွန်တော်ဒီမှာပေါ့နော်ဒီလိုမျိုးမီလုံးအသုံးပြုတဲ့ခါကျရင် resistor 20 ohm လောက်ကိုမဖြစ်မနေခံပါလို့ကျွန်တော်ကတော့အကြံပေးချင်ပါတယ်မခံမဲထုံးမယ်ဆိုရင်တော့လည်းအဆင်ပြေတယ်ဒါပေမဲ့ power bank လည်းပူနိုင်တယ်ဒီလိုမျိုးမီလုံးတွေလည်း heat တက်ပြီးတော့ပေါ့နော် overheat ဖြစ်နိုင်တဲ့အနေထားရှိတယ်ပေါ့နော်အဲဒါကြောင့်20 ohm လောက်ကို20 ohm လောက် resistor လုံးခံပါလို့ကျွန်တော်ကတော့တိုက်တွန်းနှိုးဆော်အပ်ပါတယ်ဗျဟုတ်ပြီအဲဆိုကျွန်တော်ဒီနေ့ဗီဒီယိုလေးဒီမှာမှရန်နာလိုက်တော့မယ်ကျွန်တော်ဒီနေ့ဗီဒီယိုလေးကိုကျွန်တော်ပြတဲ့အားလုံးဒီနေ့နှစ်သက်ပြီးတော့သဘောပေါက်ကြမယ်ကျွန်တော်တို့မျှော်လင့်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးကိုဆုံးဖြတ်ရှုပေးတဲ့ပရိသတ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျဒီနေ့ဗီဒီယိုလေးကိုဒီနေ့နှစ်သက်တယ်ဆိုရင် like and share လုပ်ပြီးအားပေးသွားလို့ရတယ်လို့ထပ်ပြီးတော့သိချင်တာရှိရင်ဝေဖန်အကြံပေးချင်တာရှိရင်လည်း comment မှာအားမနာနဲ့ဝင်ရောက်ဆွေးနွေးမြင်မြတ်အကြံပေးသွားလို့ရပါတယ်ဗျကျွန်တော်ရဲ့ channel လေးမှာအခုလိုမျိုးစိတ်ဝင်စားကောင်းတဲ့ပြန်လဲအသုံးပြုနည်း recycle ပေါ့နော်ပြင်နည်းစင်နည်းထွင်နည်းတွေကိုကျွန်တော်အမြဲစူးစမ်းပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်နောက်ထပ်တင်မဲ့ video အသစ်တွေကိုကြည့်ရှုချင်တယ်ဆိုရင်တော့ကျွန်တော် channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့ဗျဟုတ်ပြီအဲ့ဆိုကျွန်တော်နဲ့နောက်လာမယ့် video မှာအားလုံးလည်းတစ်ခါပြန်လဲဆုံတွေ့ပါအောင်ဗျတတာ